မဆိုးရင်နဲ့ဆိုရကုန်တော့ရှင်မွန်ချင်းဖြစ်ပါတယ်ဒီသချင်းကိုကျွန်တော်နဲ့အတူတည်ဆို့ပြဖို့ကျွန်တော်ရဲ့အကိုအရင်ခောက်ခောက်ဩစတြေးလျမှာရောက်တာသူတို့မိသားစုနှစ်လပဲရှိသေးတယ်သူတို့ဖိတ်ခေါ်ရှင်ပါတယ်ကျွန်တော်အကိုပါအားလုံးလက်ခုပ်တီးပြီးတော့ကြိုဆိုပေးအောင်ဒီသချင်းပေါ့နော်ကျွန်တော်အကိုကိုတိုင်ရေးထားတာပါဘယ်လိုခံစားချက်နဲ့ရေးတယ်ဆိုတော့ကျွန်တော်လည်းသိတယ်သူလည်းသိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အရင်အဖေအကြောင်းကြောင်းဆရာဘောရောပေါ့နော်ကျွန်တော်လက်ခုပ်ကုံဆိုရဲရဲရွာမှာနေခဲ့တယ်အဲ့မှာကြောင်းဆရာလို့နဲ့ကြောင်းဆရာလာခါနဲ့ကျွန်တော်မိသားစု6ယောက်မိသားစု7ယောက်ပေါ့နော်အတူတူကရုံးကန်ကြရတယ်အဲ့အချိန်မှာကျွန်တော်အဖေအမေတို့ကကျွန်တော်တို့အတွက်လိုအပ်ချက်တွေကိုအမြဲတမ်းခေါင်းချောက်ပြီးတော့အမြဲစဉ်းစားနေရတယ်မနေ့ဖြန်မှာစားစရာရှိမလားမနေ့ဖြန်မှာဆန်ဘုံထဲမှာတော့ဆန်ကုန်နေပြီဒါပေမဲ့ဒီမနေ့အထီးတိုင်အောင်ဆန်မရှိသေးဘူးဆိုတော့အတွေ့အကြုံတွေအများကြီးအဖေမေတို့ကျွန်တော်တို့ကဘာမှမသိပါဘူးအခုနောက်ပိုင်းမှာပဲအမေကပြန်ပြောလာတဲ့ခါမှာပဲသူတည်တာဗောနော်အဲဒီရှင်ကမစိုးရင်နဲ့ဘလို့အခြေတွေပဲရောက်ကျွန်တော်တို့နဲ့အတူရှိနေတော့ကိုရရှင်ကကျွန်တော်တို့ကိုမစိုးရင်ပါနဲ့လို့အမြဲတမ်းကျွန်တော်တို့ကိုပြောနေပါဗျာဒီမစိုးရင်နဲ့ဆိုတဲ့စကားတခုဟာကျွန်တော်တို့ယုံကြည်သူတွေတက်ဘလောက်တန်ဖိုးရှိလဲဆိုတော့ကျွန်တော်အားလုံးသိပါတယ်ဒီရှင်ကိုအာကျွန်တော်မြေကိုနှစ်ဦးဒီဆိုချင်ပါတယ်ငါတော့နေအတူရှိတော်မူသောဖယားတခင်So jene so jene le the napkin to gwe go don yin sin pe le me ni twa ni be sin za be ni yong ji chin pye chi won cha so go don na ba God called your Lord to God when they me shot on to lay to your me young Gene down on to thee down to day ya me mama So jene so jene le menapian twekwe ko rop yin sin pe leime twe tom ni be ma sin za be ne yongji chin pyin chi mwan cha so ko don Mama
Jangan tuh ya sembuh, salam wasai.